ဝင်းနောင်ဘယ်သူမှမပိုင်တော့ဝင်းနောင်ကိုပိုင်တာဆိုတော့ဟောဒီပြိသက်ကြီးပဲရှိအဲ့တော့ပြိသက်ခိုင်းသမျှကိုကျွန်တော်သီဆိုပေးပါမယ်ချက်ပါဆိုပေးရမလဲတကောင်းရံမိုးဟာထိုင်ကုန်လေးပြပါတကောင်းရံမိုးအဆုအမလားမမလားအမကျွန်တော်သင်းဆောင်ပြီဟုတ်ပြီနော်မတကောင်းရံမိုးဆိုတဲ့ပြည့်စက်ထဲမှာမင်းသမီးကမတဲဘူးတဲ့အဲ့တော့အမကမတဲဘူးနေရာနေသင်းဆောင်ပြီကျွန်တော်မောင်လေးကဆုပေးမယ်နော်မှတ်တယ်တကယ်မို့ဆိုရဲပြက်ဆက်ကိုကျွန်တော်ဘယ်တော့မှမမေ့ပါဘူးဒီပြက်ဆက်ဟာဝင်းနောင်ဆိုပြီးပြိတ္တကအတိမဲ့ပြည့်တဲ့ပြက်ဆက်တစ်ပုဒ်ဖြစ်ပါတယ်အဲ့တော့အမကမောင်လေးသိချင်ရတဲ့မမတ်သေးပြီပေါ့လေမမောင်လေးကိုဘယ်လိုသဘောထားလဲမပြန်တွေ့ရတဲ့ကြောင့်တအားဝမ်းသာတယ်ကျွန်တော်လည်းအရင်ဝမ်းသာပါတယ်ဝင်းနောင်ကစမင်းသားဝင်းနောင်ကိုအရင်လွှမ်းနေပါတယ်စမင်းသားဝင်းနောင်ကိုအားပေးတဲ့ကျေးဇူးရှင်ပရိသတ်တွေအားလုံးကိုလည်းကျွန်တော်လွှမ်းနေပါတယ်အဲ့တော့အမမောင်လေးဆုပြမယ်နော်တကယ်ပါအမရေတကယ်မို့ဆွဲချင်းလေးကိုအမနဲ့တူပြိတ္တကြီးကိုဖြောပြမယ်နော်တကယ်တမ်းကျတော့ကျွန်တော်နဲ့မမရဲ့အချစ်ကိုဟိုရီလူမညာမတာရွာနေတဲ့မိုးတော့ကျွန်တော်ရဲ့ချစ်ဒီခဏဝေးနေရတာပါမရေနော်အဲ့တော့မိုးကဘယ်တော့မှအမြဲတမ်းရွာနိုင်မှာမဟုတ်ပါဘူးအဲ့တော့အမနဲ့ကျွန်တော်နဲ့ကလည်းအမြဲတမ်းခွဲနေရမှာမဟုတ်ပါဘူးကျွန်တော်တချင်းနေဆွနေသူကနေသူအမနဲ့ကျွန်တော်ပြန်လဲတွေ့နေအောင်ပါပါနော်ဟုတ်ကဲ့မတည်ရမတည်ရတိချိုက်လေတကောင်းရမိုးဆွဲခြင်းကိုကျွန်တော်ဆွပြပါမယ်မယ်ညစီညနေဒီအချိန်မျိုးမှာပရိယေတနာဝန်စာကိုစားရှင်ရင်ကျော်ချင်းခေါင်းမောင်းလျက်ဆရာကာကျုံကငွေရှင်နေသွားရှင်မင်းသားရဲ့ဘဝတမရာဝစင်ရတိုင်းဒီချိန်မျိုးမှာပရိယေတနာဝန်စာကိုရှာရှိရင်တုံးရှင်ခုံမုံးလျှောက်ဆရာကာကျုကာခွေစုံနေသွားရှင်မင်းသားရဲ့ဘဝထမရာဖာမတ်တချာနော်နော်မမြော်တင်တော့ညာတန်းကောင်းရဲ့ပရိသတ်အော်ရဲ့ရှင်ရှင်ညင်ညင်မင်းသားလေးကမ်ဝမ်းသာမစူးရှင်မင်းသားကကြုံနေမချာနေပါတကောင်းရဲ့မိုးကရွာကချင်းရဲ့နဲ့မကနိုင်ပါတကောင်းရဲ့မိုးကတဲ့မရွာကချင်းရဲ့နဲ့မကနိုင်ပါတကောင်းရဲ့မိုးကတဲ့မရွာရွာပါစီတခါ Shajinayya, Shajinayya,
chaga mo te jinse o ma bhai jesus yan te ma de chano ku chei di me pye do mit tai ne a bi de twae